ဟိုက်ဒရိုပိုနစ်မှာအခြေခံသုံးရတဲ့ဒီဖော်တုံးလေးပေါ့ပြိုးတဲ့အချိန်မှာသုံးရတဲ့ဖော်တုံးလေးတွေကိုဈေးနှုန်းသက်သာစွာနဲ့အရေးသွေးကောင်းတာဆိုရင်တော့ဒီပကံဆေးတဲ့ဖော်တုံးလေးပေါ့ဖော်တုံးကြီးတစ်လုံးဆိုရင်9မြောင်းပေါ့9မြောင်းကိုစိတ်လို့ရတယ်တုံးကြီးတစ်လုံးကို9ခုပိုင်းလို့ရတယ်ပြီးရင်အမြောင်းလိုက်ဆိုရင်9မြောင်းပေးတိုက်ဆိုရင်9ခုထိပေါ့9ခု10ခုထိယူလို့ရတယ်အဲကြတစ်လုံးကို45ကျန်းများနဲ့ဆိုရင်9တုံးဆိုရင်ပြိုးပင်ပေါင်း200ကျော်ကိုပြိုးလို့ရပါတယ်သူ့ရဲ့အားသာချက်ကတော့သူကအမြင့်တွေကိုလွယ်တကူထိုးဖောက်နိုင်တယ်ပေါ့နော်အမြင့်တွေကိုထိုးဖောက်နိုင်တဲ့အတွက်အပင်ပေါက်နှုံးလဲမြန်တယ်ပင်ပေါက်နှုံးလဲမြန်တယ်မြေကြီးမှဆိုရင်တော့ထွန်ရက်ပြီးတခြားထွန်ရက်ထားတဲ့မြေကြီးလိုပဲမြေကန်ကောင်းတယ်လို့ပဲဒီဖော့ကလည်းသူကအမြင့်ရဲ့ဆွဲအားတွေမြေရဲ့ထိုးဖောက်မှုတွေကတော်တော်လေးအဆင်ပြေလေးဝင်လေးထွက်လဲကောင်းတယ်ဟိုက်ဒရိုပိုနစ်မှာသုံးမယ်ဆိုရင်တော့အောက်ခံဖော့ကိုဒီဖော့လေးကိုညွှန်းပါတယ်စီဝါဖြစ်နေပဲဖြစ်ဖြစ်အိမ်သုံးနေပဲဖြစ်ဖြစ်ဈေးနှုန်းကလည်းတက်တာတဲ့သုံးရတဲ့အရေးသွေးကလည်းကောင်းတယ်ပေါ့နော်ဒါအပင်200ကျော်လောက်ရပါတယ်ဟိုကတော့ဒါစက္ကူဖြတ်တဲ့ဓာတ်နဲ့ဖြတ်ထားပေါ့မညီမညာဖြစ်လက်တန်းနဲ့ပဲဆိုလှပလေးလိုချင်တော့တေချာပေတံလေးနဲ့တေချာလုပ်ပေါ့နော်ပေတံနဲ့လွှာကိုင်းလေးနဲ့တချို့ကတော့ဖြတ်ကြတယ်ပေါ့နော်ဒါ9ခုအမြင့်ထွက်တာတော့တော်တော်ကောင်းပါတယ်အားလုံးပဲအဆင်ပြေကြပါစေ